Good morning, everyone. My name is Antonio Corchado. အားလုံးပဲမင်္ဂလာပါကျွန်တော်နာမည်က Antonio Corchado ပါ And this morning we have a workforce workshop for you guys. ဟုတ်ကဲ့အခုဘောနော်သူတို့ဒီလောက်ကတက်ပြီးတော့သူပြောနိုင်မယ် And it's going to be based on creating and navigating through Gmail. အားကြတော့ဒီ Gmail ကိုဘယ်လိုမျိုးလုပ်ရမလဲပြီးတော့ဘယ်လိုမျိုးလေ့လာရမလဲဆိုတာကိုသူပြောပါမယ် And we're doing this in the hopes that this will help, and I think it will help everyone with getting employed if you're looking for employment. Okay အခုသူပြောမှာကြတော့ဘယ်လိုလဲဆိုတော့အလုံးလုံးတဲ့နေရာမှာဒီလိုမျိုးဒီchain ဆိုမှုတွေတခုခု chain တာမျိုးတွေမှာပို့ပြီးတော့အသုံးဝင်လာအောင်လို့ပြောပြမယ်တဲ့ So we'll go ahead and get started. I'm going to go ahead and share my screen. အခုသူဒီ screen မှာပေါ့နော်သူတခုပြမယ်နော် As you can see, the title is on the page. It says how to create and navigate Gmail. အခုမြင်ရတဲ့အတိုင်းပဲပေါ့နော်ဒီနေ့ပြောမယ့်ခေါင်းစဉ်ကကြတော့เนาะ Gmail ကိုဘယ်လိုမျိုးဖွင့်ရမလဲဘယ်လိုတိစောက်ရမလဲနဲ့ဘယ်လိုမျိုးအသုံးပြုရမလဲဆိုရဲဟာကိုသူပြပြသွားမယ် So how to create a Gmail account. The first thing you're going to do is you're going to go to the browser and type in www.google.com. ဟုတ်ပြီGmail account ကိုဘယ်လိုမျိုးဖွင့်ရမလဲဆိုလို့ရှိရင်เนาะအရင်ဆုံးတွားရမယ့်ဟာကဒီbrowser တွေကိုတွားရမယ်เนาะ browser ဆိုတာကျတော့သူတို့အမှပြောတယ် search box ရှိတယ်အဲ search box မှာဘယ်လိုရရမလဲဆိုတော့ www. ဆိုပြီးတော့ရှာ And once the page loads, you will see that it'll look like the picture on the bottom. Okay အဲ့လိုမျိုးရှာပြီးရဲ့အချိန်မှာပေါ့နော်ဘယ်လိုတွေ့ရမလဲဆိုတော့အခုပုံမှန်မြင်ရတဲ့အတိုင်းနဲ့အပေါ်မှာ Gmail ဆိုတဲ့ဟာလေးကိုတွေ့ရမယ် So on the upper right hand side, you'll see the word Gmail. You're going to click on Gmail. အခုမြင်ရတဲ့အတိုင်းပဲဒီ Gmail ဆိုတဲ့ဟာလေးကိုတွေ့ပြီဆိုလို့ရှိရင်အဲ့ဒါကိုတစ်ချက်နှိပ်လိုက်မယ် So moving on. So the next step would be we have to create an account because you don't currently have one. So the first step is to create an account. Gmail account မရှိသေးတဲ့လူဆိုလို့ရှိရင်ဒီမှာ Gmail account ကိုအသစ်ဆောက်ဖွင့်မယ်အဲ့မှာနော်ဆိုတော့ create account ဆိုရဲ So once we click on create, the next step is going to be this screen here. အဲ့လို create account ဆိုတဲ့ဟာကိုနှိပ်လိုက်တယ်ဆိုလို့ရှိရင်မြင်ရမယ်ပုံစံကအခုအားလေးနဲ့ပြထားတဲ့ပုံအတိုင်းကိုမြင်ဒီလိုမျိုးဒီတစ်ဖက်မှာပုံမယ်တစ်ဖက်မှာเนาะအဲ့လိုမျိုးဒီမြင်ရမယ် You will need to fill out some personal information, and this is used to keep your account safe. So once we create the username and password, it is really important to keep in mind that this information is for you and for you only. အခု create account လုပ်မယ်ဆိုလို့ရှိရင်ကအဓိကဒီရေးကြည့်တာကကြတော့အခုဒီမှာနှိပ်ရမယ့်ဟာက user name ရယ်ပြီးလို့ရှိရင် password တွေကအရေးကြီးတယ်အဲ့ဒါကိုမမေ့မလျော့မှတ်ထားရမယ်ကိုတယောက်တည်းပဲကြည့်ရမယ်တဲ့ So first things first is asking for us to create a username. I would always use a username that resembles your name. So something like, in my case, I took my first letter and my last name.
username ကိုထားတဲ့အခါကိုပဲသူထားစီခြင်းနဲ့နာမည်က first name နဲ့ last name တွေကိုသူထားတယ်တဲ့ So we went ahead and put acorchado987@gmail.com. That's going to be my email. And this email is just for an example. It's not my real email. အခုသူပြပြတာကကြတော့သူအခုဒီမှာရေးထားတယ်ဒီနာမည်ပေါ့နော်အဲ့လိုမျိုးရေးထားတယ်အဲ့ဒါကကြတော့သူက sample အနေနဲ့နမူနာအနေနဲ့ပဲသူပြတာဖြစ်တယ်အဲ့လိုမျိုးကိုကကိုစဉ်းစားပြီးတော့ကိုနာမည်နဲ့ကိုထားခြင်းတဲ့ဟာကိုရေးလို့ရတယ် So now that we have created that, and again, your password should be something that you know, but that no one else knows because it's your personal password. password ကကြတော့ကိုယ့်ရဲ့ကိုယ်ပိုင်လုံခြုံမှုကိုကိုထိန်းသိမ်းတဲ့အနေနဲ့ဘယ်သူမှမပြောရဘူးကိုတယောက်တည်းပဲသိရမယ်တဲ့ So we're going to go and after we filled out that information, one more thing, your password should be 8 characters or more, and it should have a mix of letters, numbers, and symbols. တခုပေါ့နော် password ထားတဲ့အခါမှာလို့ရှင်သူကရှစ်ထက်ကျော်တဲ့ဟာထားမယ်နော်အဲ့ရှစ်လုံး password လုံးတဲ့အခါမှာဘာဟောတယ်သူကဒီအခရာတွေပါရမယ်နော်အခရာပါရမယ်ပြီးလို့ရှိရင် number တွေပါရမယ်ပြီးလို့ရှိရင် symbol တွေပါရမယ်တဲ့ symbol ဆိုတာကတော့ဟိုလိုမျိုးတခြား dollar sign တို့ဘာလို့အဲ့လိုမျိုးတွေထည့်ထားရမယ်နော် So now we're going to go ahead and click the button next on the bottom. အောက်ဆုံးမှာတွေ့တယ်အပြာရောင်အကွက်ကလေးအပေါ်မှာ password တွေပါအကုန်ထားပြီးရင်အပြာရောင်အကွက် next ဆိုတာကိုနှိပ်ရမယ် Now on this particular screen, some of these are optional, but some of these you're going to need. ဒီမှာကသူပြောထားတာကကြတော့တချို့တလေကတော့ဒီလိုအပ်ချက်တွေရှိရဲဆိုလို့ရှိရင်တခြားဒီမှာဖုန်းနံပါတ်တွေပါတယ်เนาะအဲ့လိုထည့်ရမယ်တဲ့ So the phone number, I really recommend because once you put in your phone number, they're going to validate your account. ဖုန်းနံပါတ်ထည့်ဖို့ကိုသူကတိုက်တွန်းပါတယ်တဲ့ဖုန်းနံပါတ်ဘာလို့ထည့်တယ်လဲဆိုတော့ဖုန်းနံပါတ်ထည့်လိုက်ပြီဆိုလို့ရှိရင်ဒီ account ကိုဖွင့်တဲ့เนาะရက်စွဲဟိုသူတို့ကအတည်ပြုလိုက်ပြီဖြစ်တယ်တဲ့ So once I put in my phone number, what Google is going to do is send me a text message to my phone. ဖုန်းနံပါတ်ထည့်လိုက်တယ်ဆိုလို့ရှိရင်ဒီ Google ကနေပြီးတော့ဖုန်းထဲကို text message ပို့ပါလိမ့်မယ် Now this is to validate that it's really me making an account under my name. ဒီလိုမျိုးဖုန်းထဲကနေ text message ပို့လိုက်တယ်ဆိုလို့ရှိရင်ဒါဟာသူတို့ကပို့ပြီးတော့ခိုင်လုံသွားပြီးဒီကိုယ့်ရဲ့နာမည်နဲ့ဒီ Google account ကိုဖွင့်လိုက်တယ်ဆိုတာကိုပို့ပြီးခိုင်လုံစေရတယ် Also, this will serve in case I forget my password. They will go ahead and validate my account so I can go in it through my phone number. ကိုယ့်ရဲ့ password ကိုကမေ့သွားတယ်ဆိုလို့ရှိရင်ဖုန်းနံပါတ်ထည့်ထားတဲ့အတွက်ကြောင့်မို့လို့မေ့သွားရင်ဖုန်းနံပါတ်နဲ့ပြန်ပြီးတော့ကိုယ့်ရဲ့ password ကိုပြန်အသစ်ပြန်လုပ်လို့ရပါတယ် So, with that being said, we put in our phone number and fill out the rest of the information there on the bottom. ဖုန်းနံပါတ်ဖြည့်ပြီးပြီဆိုလို့ရှိရင်အောက်မှာဖြည့်ရမယ်ဟာလေးတွေကြံပါသေးတယ် So the next step will be to click on the next button on the bottom. အဲ့ပေါ်ဆိုလို့ရှိရင် next ဆိုတဲ့ဟာ So the text message when you receive it will have a 6-digit number.
ဖုန်းထဲမှာ text message ရောက်လာလိမ့်မယ်အဲ့မှာနံပါတ်6လုံးကိုသူတို့ကပို့ပေးလိမ့်မယ် Now that 6-digit code, you're going to use it and you're going to take it and you're going to put it in the following page when you see it. And I'll show you next where they'll send you basically verification. အခုသူကဒီတေချာအောင်လို့သူတို့ကဒီနံပါတ်6လုံးပို့တယ်အဲ့နံပါတ်6လုံးကိုရိုက်နှိပ်ရမယ်ရိုက်နှိပ်တဲ့စာမျက်နှာကိုသူနောက်တစ်မျက်နှာမှာသူပြမယ် So now we're going to go in after we put in we have our code. So now we're going to go ahead and apply our code where it says enter verification code. အဲ့မှာကိုယ့်ရဲ့ဖုန်းထဲကိုနံပါတ်6လုံးရောက်လာပြီဆိုလို့ရှိရင်အဲ့နံပါတ်6လုံးကိုအဲ့မှာသူတို့ရေးထားတယ်နံပါတ်6လုံးရိုက်နှိပ်ထက်ပါ enter verification code ဆိုပြီးရေးထားတယ်အဲ့အောက်မှာရေးမယ်ပြီးရင်အောက်မှာတွေ့တဲ့ဒီသူပြထားတဲ့ဒီ verification ဆိုတဲ့ဟာလေးကိုနှိပ်လိုက် So now the code is in, we're going to click on verify to verify that our phone number does belong to us and that we are the right person creating the account. အခုလက်ကလေးထောက်ထားတယ်လက်ပုံစံလေးထောက်ထားတယ် verify ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါမယ် So we click on verify and this will be the next screen you will see. verify လို့နှိပ်ပြီးတာနဲ့အခုနောက်တွေ့ရမယ့်စာမျက်နှာကတော့ဒီလိုပုံစံမျိုးဖြစ်တယ် So this is a welcome screen. The screen basically is from Google, welcome you to their Google services. ဒါကတော့ပထမဦးဆုံးဒီGoogle ဖွင့်လိုက်တဲ့เนาะပထမဆုံးဖွင့်လိုက်ရင်တွေ့ရမယ့်စာမျက်နှာပဲဖြစ်တယ်ဒါကတော့သူတို့ကနှုတ်ခွန်းဆက်တယ်လို့ပြောရမှာပေါ့เนาะ welcome ဆိုပြီးတော့ကိုကိုဒီနှုတ်ဆက်တဲ့စာတစ်စောင်ရောက်လာတာဖြစ်တယ် Now the part that we're going to focus on this particular screen is going to be the series of dots over on the upper right hand corner. ဒါကခုနကတော့တွေ့ခဲ့တဲ့စာမျက်နှာတွေလို့မဟုတ်ဘူးဒါကဒီ Google account တွေကိုကိုယ့်ရဲ့ဖွင့်ထားတဲ့ account တွေကိုရောက်နေတာဖြစ်တယ်အဲ့ဒီရောက်နေတာဖြစ်တဲ့အတွက်ကြောင့်မို့တခြားလေးကြည့်မယ်ဆိုလို့ရှိရင်ပုံစံမတူတော့ဘူးပြီးတော့အခုသူမြှောင်းအဝါလေးပြထားတဲ့နေရာလေးကိုတွေ့မယ်နော် And that is going to be our menu button. အဲ့ဒီအခုအများပြထားတဲ့နေရာလေးကို menu button လို့ခေါ်ပါတယ် And we're going to go and pull up what that looks like. So this is what our menu screen looks like. menu screen ဆိုတဲ့ menu button လေးကိုနှိပ်လိုက်ပြီးဆိုလို့ရှိရင်အခုလိုမျိုးပုံမှာပြထားတဲ့အတိုင်းလေးပဲပေါ်လာမှာဖြစ်တယ် Now in this particular screen you'll see that we have the Gmail and we have a bunch of other applications. အခုဒီလိုမျိုး menu button လေးကိုနှိပ်လိုက်ရင်မြင်ရမယ့်ဟာတွေကတော့ဒီ Google ကနေလောက်ထားတဲ့ application တွေဖြစ်တယ်เนาะ Gmail အပါအဝင်တခြား So these applications are really important because they have very good uses that you can take advantage of. ဒါအခုသူတွေ့နေရတဲ့ application တွေကအရန်ကိုအသုံးဝင်တဲ့ application တွေဖြစ်ပါတယ်တဲ့ So right now we're using the one that's got the big M on it. It says Gmail. အခုသူပထမအဆုံးသူပြောပြမယ့်ဟာကတော့ M ပုံစံလေးမြင်နေရတဲ့ Gmail ကိုသူပြပါမယ်တဲ့ But there's also an application that has a calendar. နောက်ထပ်ဒီ Gmail ကိုပြီးတော့သူနောက်ထပ်တစ်ခုပြမှာကတော့ calendar ပြက်ကလေးကိုပြမှာဖြစ်ပါတယ် And this application is really good because you can keep track of your appointments. You can keep track of your days and holidays. ဒီ
ခရင်လေးကကြတော့အရန်ကိုအသုံးဝင်တယ်ဒီပြက်ခရင်ကဒီမင်းနဲ့ကိုကချိတ်ဆက်ပြီးတော့အသုံးပြုနိုင်တယ်ကိုယ့်ရဲ့appointment တွေကိုယ့်ရဲ့တခြားအရေးကြီးတဲ့ကိစ္စတွေအကုန်လုံးပြီးတော့အားလက်ရက်တွေဟောနော်အဲ့ထဲမှာရုံးပိတ်ရက်တွေအားလက်ရက်တွေကလည်းအဲ့ထဲမှာဝင်ရောက်ကြည့်နိုင်ပါတယ် And the next application is highlighted and it says photos. This is used to store photos that you have on your phone or on your laptop so that you don't have to use your memory. ဒီအခုသူထောက်ပြထားတဲ့ဒီ photo ဓာတ်ပုံတွေတင်စီလို့ရတဲ့နေရာတွေကအရန်ကိုအသုံးဝင်တယ်ဖုန်းထဲမှာဒီ computer တွေထဲမှာမသိမ်းချင်ဘူးအများကြီးသိမ်းထားရတယ်ဆိုလို့ရှိရင်ဒီထဲကိုထည့်ပြီးသိမ်းထားလိုက်လို့ရှိရင်ကိုယ်ထဲမှာmemory ရော့လေးနဲ့သုံးလို့ရတယ်ဖုန်းတွေပါတယ်ဒီထဲကိုထည့်ထားလိုက်လို့ရပါတယ် Next is one of my favorite ones. It's called Google Translate. နောက်တစ်ခုကတော့သူ့ရဲ့အကြိုက်ဆုံးဖြစ်တဲ့ဒီ Google ကနေပြီးတော့ဘာသာပြန်လုပ်ပေးတဲ့ Google Translate ပါ With this application, you can type in your language and then it'll translate into another language. ဒီဟာလေးကအရန်ကိုအသုံးဝင်တယ်ကိုယ့်ရဲ့ဘာသာစကားကိုရိုင်းနှိပ်လိုက်လို့ရှိရင်ပြီးရင်ကိုဟာအဲ့ဘာသာစကားကိုဘာသာစကားကနေပြီးတော့တခြားဘာသိချင်လဲဆိုတော့ဘာသာစကားကိုကရိုင်းနှိပ်ပြီးတော့ရှာလို့ရပါတယ် Now, this doesn't have every language that exists in the world. I think that's a little too hard. ဒီထဲမှာတော့အများကြီးပဲဘာသာစကားအများကြီးပဲပါတယ်တချို့မပါတဲ့ဘာသာစကားမျိုးလည်းရှိကောင်းရှိပါလိမ့်မယ် But if you're in a country where you don't know the language and you need emergency communication, this can definitely help you out. ကိုကရေးပေါ်ပေါ့နော်ကိုတခြားဘာသာစကားကိုမသိတဲ့ဘာသာစကားတစ်ခုကိုသိကျင်နေဆိုလို့ရှိရင်ကိုဘာသာစကားကိုရိုက်နှိပ်လက်ပြီးတော့ကိုသိကျင်တဲ့ဘာသာစကားကိုနှိပ်ပြီးရှာလိုက်တာနဲ့အလွယ်တကူပေါ်လာပါလိမ့်မယ် So those are some of the applications I truly like. But here is the home screen to Gmail. အခုတော့သူခုနကတော့ပြောခဲ့တဲ့ application တွေကတော့သူကြိုက်နေတက်ပြီးအသုံးဝင်တဲ့ application တွေဖြစ်တယ်။အခုကကြတော့အခုရောက်သွားတာကကြတော့ဒီ Google Gmail ရဲ့ဒီပင်ရင်းစာမျက်နှာဖြစ်တယ် Now, as you can see on the left-hand side, it's highlighted and it says inbox. အခုပြမယ်ပေါ့နော်သူပြထားတာကကြတော့ဒီအခုမြင်နေရတဲ့စာမျက်နှာကဘယ်ဘက်အချက်မှာရှိတယ်သူမြားထောက်ထားတဲ့ inbox ဆိုတဲ့နေရာလေးရှိပါတယ် So that's where you'll receive all your emails. So whenever you get an email, you will receive it directly to the inbox. ကိုရှိကိုရောက်လာတဲ့စာတွေကိုစစ်ချင်တယ်ဆိုလို့ရှိရင်အဲ့ဒီ inbox ဆိုတဲ့အပေါ်ဆုံးဟာလေးကိုလိုက်ပြီးဆိုတော့ねရောက်နေစာ The next one is you'll see here, it'll say sent and it's right under starred and snoozed. You'll see it as it says sent. ဒီခုနကတော့ဟာတဲ့အောက်ကို၄ခုမြောက်လေးကိုဆင်းလိုက်မယ်၄ခုမြောက်လေးမှာမြားလေးတွေ့မယ်မြားအချွန်လေးမြားအချွန်လေးမှာရေးထားတဲ့ဟာကတော့ send လို့ရေးထားတယ်အဲ့ send ကကြတော့ကိုပို့လိုက်တဲ့စာကိုရှိကနေသူများကိုပို့လိုက်တဲ့စာတွေကိုဝင်ရောက်စစ်လို့ရမယ် Now, with the sent option, you get to see what emails you sent out. So anything you sent to anybody via email from this particular account will be there. ခုနပြောခဲ့သလိုမျိုးပဲပေါ့နော်အဲ့ send လေးကိုနှိပ်လိုက်တယ်ဆိုလို့ရှိရင်ကိုကနေပြီးသူများတွေရှိကိုပို့ထားသောစာမှန်သမျှအားလုံးကိုဝင်ရောက်ကြည့်ရှုနိုင်မှာဖြစ်တယ် And those are the two most important tabs on here. You want to make sure you see who's sending you an email and you want to make sure that you send emails to the correct person. So inbox and sent.
အခုဒီမှာကကျတော့သူကပထမအဆုံးအရေးကြီးတဲ့နှစ်ချက်ကိုသူအရင်ပြပြတာဖြစ်တယ် inbox ဆိုတဲ့အခါကျတော့ကိုကဒီကို Gmail တဲ့ကိုသူများရှိရရောက်လာတဲ့စာကိုရှိကိုရောက်လာတဲ့စာက inbox ထဲမှာကြည့်ပြီးကိုကပို့လိုက်တဲ့စာကို send ထဲမှာကြည့်ရမှာဖြစ်တယ် And these are just some useful hints to help you guys understand email a little bit better. email အသုံးပြုတဲ့အခါမှာပို့ပြီးတော့အသုံးဝင်ပြီးတော့လွယ်ကူမှုရှိစေမယ့်နည်းလမ်းလေးတွေကိုပြောပြမှာဖြစ်ပါတယ် So to begin with, your email username. ပထမအဆုံးကတော့ email username ကိုပြပါမယ် Like I said before, always try to use a form of your name. So it could be your first initial and your last name, or your last name and then your first name. Anything that it'll be professional. ဒီ email username ဆိုတာကပထမဦးဆုံးစပြီးတော့ဒီ account ဖွင့်မယ်ဆိုတဲ့အချိန်မှာသုံးရမှာပေါ့နော်အဲသုံးရမယ့်အချိန်မှာဒီ username ကိုသုံးမယ်ဆိုလို့ရှိရင်ကိုယ့်ရဲ့ပထမနာမည်ဒုတိယနာမည် first name last name တွေကိုပို့သုံးပြီးတော့ကိုအလုပ်အကိုင်တွေမှာပို့ပြီးတော့နော်ဒီအသုံးပြုတာများတယ်အဲ့လိုမျိုးသုံးတယ်ဆိုလို့ရှိရင်အလုပ်ထဲမှာကိုကမျက်နှာပန်းလှစေတယ် Remember, when you send an email to an employer, it needs to look professional and they need to know who it's coming from. နော်ကိုအလုပ်ထဲမှာဒီလူကဒီအလုပ်ကိုနာမည်နဲ့ဒီကိုရဲ့နာမည်အတိုင်းပဲကိုဒီထဲမှာရှိရဲ့ကိုနာမည်အတိုင်းပဲ username ကိုထားရဲဆိုလို့ရှိရင်အလုပ်ရှင်ကလည်းကို email ကိုကြည့်တဲ့အခါမှာပို့ပြီးတော့သူတို့ကprofessional ကြတယ်လို့သူတို့ကသတ်မှတ်တယ်တဲ့ The next one is passwords. My recommendation to everyone is that you use a password that only you can remember and no one else will know. သူကအခုနောက်တစ်ခုပြောမှာကကြတော့ဒီ password ထားတာဒီ password ကိုသူအားလုံးကိုအကြံပေးတဲ့ဟာကကြတော့လုံခြုံမှုရှိရမယ်ဒီ password ကကိုယ်တိုင်တယောက်ထဲပဲသိရှိရမယ်ပြီးတော့ကိုမှတ်မိလွယ်တဲ့ဟာမျိုးကိုထားစေချင်ပါတယ်တဲ့ So once you have your password, I would write it down and keep it somewhere safe. တကယ်လို့ကိုကပို့ပြီးတော့မှတ်မိစေချင်တယ်ဆိုလို့ရှိရင်ကိုစိတ်ချလုံခြုံရတဲ့တနေရာမှာချရေးထားပါတဲ့ Contact. So anytime that you start an email, you always want to make sure that you're sending it to the correct person. ပြီးတော့ contact ကကြတော့ဘယ်လိုပြောချင်တာလဲဆိုလို့ရှိရင် email ပို့တဲ့အခါမှာကိုရှိကနေသူများရှိကိုပို့မယ်ဆိုလို့ရှိရင်လေမှန်ကန်တိကျတဲ့ email ကိုရိုက်နှိပ်ပါတဲ့ Now, sometimes we send very vital information, that we don't want anyone else looking at. So again, verifying who you're sending it to is really important. email ပို့တဲ့အခါမှာတခါတလေကြာလို့ရှိရင်အဲ့ဒီ email ဟာဘယ်သူ့မှသိခွင့်မပေးချင်တာမျိုးတွေလုံခြုံရေးအရာကိုယ့်ရဲ့အချက်လက်တွေပါကောင်းပါလာတာမျိုးတွေရှိတယ်အဲ့အတွက်ကြောင့်မို့ email ကကိုပို့မဲ့လူတစ်လုံးမှားသွားတာနဲ့တခြားလူရှိရောက်သွားနိုင်တယ်အဲ့အတွက်ကြောင့်မို့ကိုပို့မဲ့သူရဲ့ email address ကိုတေချာရိုက်နေထပ်ဖို့လိုပါတယ် The next one is subject line. Just when you're using a subject line in an email, make sure to keep it short. subject line ဆိုတာကိုပြောရမယ်ဆိုလို့ရှိရင်တော့ဒီကိုပို့မဲ့ဒီကိုပို့မဲ့ email မှာကိုကဘာအကြောင်းအရာကိုပို့မှာလဲအဲ့ဒီဟာကိုကတိုနဲ့ဟိုဘက်ကလူနားလည်နိုင်အောင်လို့ရေးသင့်ပါတယ် In the subject line, all you're using it for is to announce what the email will be about. subject line ဆိုတာကကြတော့ပြောရမယ်ဆိုလို့ရှိရင်ကိုပို့မဲ့ email ရဲ့အကြောင်းအရာ
ကိုပို့မဲ့စာရဲ့အကြောင်းအရာကိုတိုတိုလေးရေးရမယ်ဥပမာခေါင်းစဉ်လိုမျိုးပေါ့ခေါင်းစဉ်ကဘာခေါင်းစဉ်တက်မှာလဲကိုပို့မဲ့စာနဲ့လိုက်ဖက်တဲ့ခေါင်းစဉ်မျိုးဖြစ်တတ်ပါတယ် For example, if you are emailing someone about having car issues, you will not write that the entire problem. You're just going to put car issues as the title. ဥပမာအနေနဲ့ပြောရမယ်ဆိုလို့ရှိရင်ကိုကတခြားလူတယောက်ကိုပို့မဲ့လူကိုကိုကပြောပြချင်တာကကို့မှာကားမှာပြဿနာဖြစ်နေတယ်အကြောင်းအရာကိုပြောပြပေးခြင်းပဲအဲ့လိုပြောပြချင်တဲ့အကြောင်းအရာကိုပြောပြချင်တဲ့အကြောင်းအရာအပြည့်အစုံကိုတော့ email ရဲ့စာကိုမှာစာတွေမှာအောက်မှာအပြည့်အစုံဖော်ပြပြီးတော့ subtitle လိုက်မှာတော့ဖြစ်ချင်တဲ့အကြောင်းအရာအတိုအလင်းကိုအတိုချုံးလေးကိုပဲပြောပြရမှာဖြစ်တယ် Under the subject line, you will have the body of the email where you'll have plenty of space to explain what the car problem was. ကိုပြောပြချင်တဲ့ခုနဒီစာရှည်ကြီးကိုတကယ်ဒီစာအောက်မှာရေးပြီးတော့ဒီ subject line မှာတော့ကားပြဿနာဖြစ်တယ်ဆိုတာမျိုးလောက်ကိုပြောပြရင်လောက်ပါတယ်တဲ့ And the last one on the list is going to be sign off and signature. Now, you're going to use this at the end of your email. You always want to say thank you, comma, and your name or whatever fits best for that particular email. နောက်ဆုံးတစ်ခုကကြတော့ and signature အဲ့ဒါဘာကိုပြောချင်တာလဲဆိုတော့စာတွေအများကြီးပဲအောက်မှာကိုပြောချင်တဲ့အကြောင်းအရာတွေအားလုံးကိုရေးပြီးပြီဆိုလို့ရှိရင်အဆုံးမှာကျေးဇူးတင်ရှိကြောင်းဘသူကဒီစာကိုပို့တယ်ဆိုတာကိုရှင်းအောင်အတွက်ကို So the next screen here is just letting you guys know that here's my information. And also, if you're not following the center on Facebook, please do so. ဟုတ်ပြီဒါကတော့ဒီတနန်းရဲ့သူ့ရဲ့နာမည်ပါသူ့နာမည်နဲ့ဒီအခုပြပြတဲ့အကြောင်းအရာတွေပြင်သွားတယ်တကယ်လို့ Facebook မှာဒီဟာဟိုကြည့်ရသေးဘူးဆိုတော့ Facebook မှာလည်း So the easiest way to follow us on Facebook is you go to the Facebook search and you type in at the center Utica. And that concludes our training today. I just want to thank everyone, a workforce workshop rather. I want to thank everyone for joining us and participating and making sure that you take a look at this when it becomes available on our Facebook page. အားလုံးကိုကျေးဇူးတင်ပါတယ်တဲ့ဒီနေ့အခုသူပြရှိခဲ့တဲ့ဒီဗီဒီယိုလေးကိုကြည့်ပေးတဲ့အတွက်ကအခုသူပြောပြသွားတဲ့အကြောင်းအရာဖြစ်တဲ့ဒီ Gmail ကိုဘယ်လိုဖွင့်ရမလဲနဲ့ဘယ်လိုအသုံးပြုရမလဲဆိုတဲ့အကြောင်းအရာလေးကိုကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ် And to make sure that they follow us on Facebook. အားလုံးပဲ Facebook မှာ follow လုပ်ဖို့တခြားလေးလုပ်ဖြစ်အောင်လုပ်လိုက်ပါဦးနဲ့ I want to thank May for doing an excellent job here tonight. Thank you. And everyone enjoy the rest of your day. Thank you so much. အားလုံးဒီနေ့ကောင်းသောနေ့လေးဖြစ်ပါစေတဲ့ကျေးဇူးအများကြီးတင်ပါတယ်